मिंगला बाशें वीडियो वेरिटस ईशा आशा तमातिया तलने ठना माँ निमाबादा सीसे म्यागो साथे तलने निभारे निसे निमासन होचे नने चौनाई माँ चौनाई मिने दोंसे थी आरवीई निमा फेसबुक सम्यनाने आरवीई निमा यूट्यूब चैनलों माँ तलने भी निभारे शें तो दासन तमामे स्वी आरवीई फैन म्या आलो प्यासिये गांची मिंगला जीजु रोम्या कंसाया वासी चाओ आरवीई म्यामा वैनो धाम्या आलो ये गुजा जमा सिस्ने लुसिया तनाऊंगा नुको सपारेशे ဒီလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မတ်လ�16ရက်နေ့မှာကြာရောက်တဲ့မွနေရှင်ညကတော့ပြုံးဝင်မြို့မှာဝတ်တုံးကျန်းကုန်းအလုံးမှာမာကျူးကျန်းကုန်းမှာပဲကျုပ်ကျုပ်ကြည်မြင်ကျန်းကုန်းမှာပဲမွန်ွယ်ဝင်းဆွေကောလေးမြို့နယ်ခံပါရွာမှာမောင်ကျော်မူခိုင်ငုံရွာမြို့မှာစောမြင့်ထွေ မကွေးမြို့မှာကိုမြင့်ခိုင်ရန်ကုန်မင်္ဂလာတို့မှာရိုးစ်မေရီဟန်ကြီးကျွန်းမှာမိပန်းခရီးမန္တလေးတောင်ဝင်းမှာခင်တီတာမျိုးစင်ကျိုးဆက်ဒီလာချင်းအတင်ကိုင်းမှာဆေဆေမာတီတာဝေဝေတန်ထန်းလေးပင်မှာမမူးမမမျိုးတို့ပဲဖြစ်ပါတယ်ဒီကနေ့မတ်လ16ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များ ကြည့်ရှုနာစဉ်အပေးနေကြသူများအားလုံးအပေါ်အဖဖရားသခင်ရဲ့ကောင်းကြီးတော်များစားတဲ့တဘူတို့၍ခံစားရပါသေးကြောင်းအချက်တမတရားမြန်မာပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနေသူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်တောင်ပေးရင်တည်တန်ရှင်ဖြူဖြူကြော်သိမ့်ဒီဆိုထားတဲ့အသက်သခင်ဆိုတဲ့ဓမ္မတဲ့ချင်းကိုတင်ဆက်ပေးလိုက်ပါတယ်
ကျွေလွဲ့သွားသောကာဆာနီသူရဲကောင်းများအတွက်ဆုတောင်းမြတ်တာညီချမ်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြန်မာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချမ်းတရားမှုရရှိစေပြီးတရားမျှတစေတော်မူပါညီချမ်း၏အတွက်တိုက်ပွဲဝင်ရင်ကျွေလွဲ့သွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အလုံးသည်ဘာသာတရားများယူရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်းချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲကကြိုးပမ်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှကျင်းလင်းရှောင်းလန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချမ်းနေသူများအတိဉဏ်အမောင်ဖုံးလွှမ်း၍ရစ်စင်ကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်ငြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီနီမဖြစ်စေပဲတနေ့တော့အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအားဖြင့်စီကြိုးခြင်းခံယူခဲ့ကြတော့ကိုရောရှင်၏သားသမီးများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းဂုဏ်ပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဇာနည်သူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးဂုဏ်ပြုချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းဆောင်အတနာခံကြပါသည်ဖြင့်အာမင်ချစ်လာစွာသောညီကိုမောင်နှမပေါင်းတို့ဒီကနေ့ဝါရင်းကာလစရုထအင်္ဂါနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်ယောဟန်အခန်းကြီး5အခန်းငယ်1မှ16ထိဖြစ်ပါတယ်။38နှစ်ပတ်လုံးနေထိုင်မကောင်းနာမကျန်းဖြစ်နေတဲ့လူနာကိုသခင်ယေရှုကတကိုးတော်နဲ့ယောဂဝေဒနာကိုပျောက်ကင်းချမ်းသာစေလိုက်ပါတယ်။ဒီလူနာဟာယောဂပျောက်ခြင်းလွန်းလို့ဥဒါချင်းခံရအောင်စောင့်မျှော်နေပြီမဲ့လေဘယ်သူကမှသူ့ကိုမကူညီကြပါဘူးတကယ်တမ်းတော့38နှစ်ကြာအောင်မကြမ်းမမာဖြစ်နေတဲ့လူနာဟာသူ့ကိုယ်သူပြန်ကောင်းအောင်မယ်လို့မျှော်လင့်มาလည်းမဟုတ်တော့ပါဘူးဘာသာသူတို့ကျွန်တော်တို့မှလည်းဒီလူနာလူနှစ်ရှည်လာများအကြာကြီးဒုက္ခခံစားနေရရင်တောင်းစိတ်မပြတ်ပါနဲ့ဘုရားသခင်ကိုယုံကြည်အားကိုးဖို့သာလိုအပ်ပါတယ်အခုတခါယေရှုဘုရားရှင်ကဒီယောဂတဲ့ကိုကုသပေးလိုက်တဲ့ပုံကထလောသင်အိယာကိုယူ၍ရှောက်လှမ်းသွားလောလို့မိန့်တော်မူလိုက်တဲ့အခါဒီလူနာဟာအကောင်းပဂိအတိုင်းဖြစ်သွားပြီးတော့သူ့အိယာကိုထမ်းသွားပါတော့တယ်အိယာကိုထမ်းပြီးသွားတာကိုဖာရိစေဦးတွေကျမ်းတ်ဆရာတွေကတွေးတော့ဥပုံနေမှာအိယာကိုမသေးရဘူးအပြစ်ရှိတယ်ဥပဒေချိုးဖောက်ရရောက်တယ်လို့စွပ်စွဲပါတယ်ပြန်ကောင်းလာတဲ့ဒီလူနာကကျွန်တော်ကိုယောဂပျောက်ကင်းစေတဲ့သူကအိယာကိုယူ၍ရှောက်လန်းသွားပါလို့ပြောလို့ကျွန်တော်လည်းအိယာကိုထမ်းသွားရတာပါလို့ပြန်ဖြေလိုက်ပါတယ်။တခါတည်းမှာလူတွေကရိုးရိုးရှင်းရှင်းလေးမှတောင်းဖျားကိုမမြင်တွေ့တတ်ကြပါဘူး။မျက်စိကန်းကြတယ်အသည့်တရားကန်းကြတယ်။
โยกากูตะโกดอเนี่ยเปี่ยวกิ้งออกลงไหนเนี่ยพยาธิคินกะอะเยจี้ดะล่ะอุบงนี่มาไอ้ยาท้ามะตวายาบูสู่เดอุบรีปัญญากะอะเยจี้ดะล่ะล้ําไม่ช่องไหนน่ะเนี่ยปองตรงเดชิ้นนี่ซีแกบีอะคูล้ําช่องตวายไหนบีดาใบแม้ฟารีซีอูริอะตั่วดอลุอะเด็ดลุกองโยแท้ตูรุแช่ถวินท้าเดอุบรีปัญญาดูกูเวตูรุกะใส่วนซาจาเดจนเราไหนงานมาเล ပြည်သူလူထုတရားလုံးရဲ့ကောင်းကျိုးထက်လူလုံးတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုအရေးပေးပြီးတော့လူတစုကောင်းကျိုးအတွက်အသုံးချနေတာကဖရာမကြိုက်ပါဘူးတရားမမျှတာပါဘူးအခုလိုခက်ခဲတဲ့အချိန်ကာလမှာဖရာသခင်ကိုလုံးဝယုံကြည်ကိုးစားဖို့လိုအပ်ပါတယ်ဖရာသခင်မတတ်နိုင်တာတစ်ခုမှမရှိပါဘူးနားဆင်သူအားလုံးပေါ် ပြားသခင်ကောင်းကြီးပေးတော်မူပါစေ။အားလုံးနဲ့မင်္ဂလာပါ။ဒီကနေ့လူသားကဘာကောင်းကျိုးချအစီအစဉ်အတွက်ကဲတင်ခြင်းသမိုင်းမှာအရေးပါတဲ့အခမ်းကဏ္ဍမှာပါဝင်ခဲ့တဲ့ကညာရှင်မာရီယာရဲ့ခင်မွန်းတော်ဒီကနေ့ကိုင်းနေရှင်နဲ့ဖြစ်တဲ့စိန့်ဂျိုးဆေးအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ စမားတို့အနေနဲ့စိန့်ဂျိုးဆေးရဲ့အကြောင်းကိုမြန်မြန်ဆန်းဆန်းမသိရပါဘူး။အင်းဒီလီကျမ်းစာ23မှာပဲပါရှိပါတယ်။တမန်ကျမ်းစာတော်မြတ်ထဲမှာပါတယ်လို့ဆိုရင်စိန့်ဂျိုးဆေးဟာဒါဝိမျိုးနွယ်ဝင်တဦးဖြစ်ပါတယ်။နာဇရက်မြို့မှာနေထိုင်ပြီးလက်သမားလူကိုလုပ်ကင်ကမာရီယာနဲ့ဆေးဆက်ကြောင်းလန်းထားတဲ့သူပဲဖြစ်ပါတယ်။ရှေ့တလေထုံးနဲ့အစီရင်လာသမိုင်းမှတ်တမ်းတွေအရာမာရီယာကိုပူပန်း
ဂျိုးဆဲနဲ့စိစဲအကြောင်းလမ်းထားတဲ့မြစ်မှာပဲတန်ရှင်တော်ဝိညာဉ်များအဖြစ်စားတော်ပြားကိုပရိသေတွေဆဲခဲ့ပါတယ်အလွန်ရိုးသားဖြောင့်မတ်တဲ့စင်ဂျိုးဆဲဟာဒီအကြောင်းအရာကိုတည်သွားတဲ့အခါမှာမာရီယာကိုလူပေါ်အလဲမှာထုတ်ဖော်ပြောကြလိုက်ရင်အဆက်တကွဲနဲ့အသက်ပါဆုံးရှုံးရမှာဆိုတာကြောင့်တိတ်တိတ်ကလေးထွက်ခွာသွားဖို့ဆုံးဖြတ်ခဲ့ပါတယ်ဒီလိုစီစဉ်နေစီမှာပဲဖျားရှင်ရ
मुगा तुम्हारी वन डे नाइट से तो ब्रेड रीमा बुनी नो म्या आप से चपोला चीन की ऐनी करेगा सेंट जोसे हाँ मारिया गु निम्मी ये सनी डे आप से टेंग टेंग साउंड के बारे ठाबी तुम्हेरो यीसुले निंगे ये ने हीरो मिंजी ये तब चेचे मखाया सिबु कामी दमानो ये न्यू जामुने अमी मेरो ने तुम्हेरो लीगु खोबी सेंट जोसेफ ये टीजी यंजे मु, चांगमान मु, डिसाशी मु, नेचा मु, उन सांग सोंचे नहीं मिलेगो, अनेक रोजन सालों में दिले मा, जमारु टीसी कंसान मावा, यिलो यंजा बुदामु लेकाने, उन्हेरो येसुले ने मारिया गो, चेंटिंग सांशा पुजे, तावंदे एचिंग कंगे आला चुपारे, तुबुआ डिसालों मा, तामी निया गो, चेंटिंग सांशा पी, बे एकेरे तावंदे दियारे गो, जीवंगे रेसुरा थिंशा लावारे राजा मोले कितने दिन होगा सेंट जोसेफ को अतिनोगु पर का संशोधन यह नाटक कन्नड़ था जिनसे बारे
ကျောင်းတော်တည်ခြင်းနဲ့တင်နိုင်ဖို့ရအတွက်လဲစင်ကျူးဆက်ကိုတတိယဆူဆောင်းခဲ့မှာလေ။ဘာကြောင့်လဲဆိုတော့စင်ကျူးဆက်ဟာမေရောမာရီယာရဲ့ခရီးစူးတို့ရဲ့ကျူးဆူဆောင်းဆောင်မှုကိုကောင်းစွာခံယူပြီးခိုင်မာတဲ့ယုံကြည်ခြင်းနဲ့စိတ်နှလုံးချမ်းမြေစွာဝေလုံခဲ့တာကြောင့်။ဒါနဲ့မကပါဘူး။ဖခင်ရဲ့မေရောမာရီယာရဲ့ဘဝလုံးကိုမြင်အတွက်သူ့ဘဝတစ်ခုလုံးကိုပုံအပ်ခဲ့တာကြောင့
ဒီနေ့ကျွန်တော်တို့ရဲ့ဒီကနေ့ဝန်ဒေနိုင်ဆွေတော်ပရိသတ်တွေမှာဘုရားမြတ်မြတ်အားဖြင့်ဖြစ်ပေါ်လာခြင်းဖြစ်တယ်။ဒီကနေ့ဝန်ဒေနိုင်ဆွေတော်ပရိသတ်တွေကိုအမြဲဆောင်ရှောက်ပါဝင်နေတဲ့ယဟန်နာဖြစ်ကြောင်းသင်ဆက်ပေးလိုက်ရပါတယ်ရှင်။ ပြေမျိုး တပိတ်စစ်ကြောင်း၌ကြာဆုံးသောလူငယ်နှစ်ဦး၏နာယေသူကက်သလစ်ဘာသာရေးခေါင်းဆောင်များတွားရောက်ဆုတောင်းပေးခြင်းတွင်ပြေမျိုးတွင်မက်ရှလ၁၃ရက်နေ့ကဆစ်အာနာရှင်စနစ်ဆန့်ကျင်နေသည့်ဆန္ဒပြတပိတ်အားစစ်တပ်မှအကြမ်းဖက်ဖြိုခွင်းရာလူငယ်နှစ်ဦးကြီးအစ်စ်ထိမှန်၍တေဆုံးခဲ့သည်ဟုသိရှိရပါသည်။တေဆုံးသောလူငယ်နှစ်ဦးသည်ဗုဒ္ဓဘာသာဝင်များဖြစ်ကြသော်လည်းကက်သလစ်ခရစ်ယာန်ဘ
ကိုကွယ်မှုဘာသာမတူညီကြပေမဲ့ခံယူချက်ယုံကြည်ချက်တွေတူညီတဲ့အတွက်ကျွန်တော်တို့ကက်သလစ်ခရစ်ယာန်ဖုံတော်ကြီးများစစ်တမ်းများမှတွားရောက်ဆူတောင်းပေးဟုပြည်မျိုးမှကက်သလစ်ခရစ်ယာန်လူငယ်တို့က၎င်း၏ Facebook အကောင့်တွင်ရေးသားထားတာကိုလည်းတွေ့ရပါဗျ။မြန်မာနိုင်ငံတွင်စစ်အာဏာရှင်စနစ်ဆန့်ကျင်ဆန္ဒပြရင်တေဆုံးသူပေါင်းမြောက်များစွာရှိနေပြီးပြည်မျိုးတွေနော်မတ်လ13ရက်နေ့ကမှစတင်ကသွေးမြေကျခဲ့ရခြင်းဖြစ်တယ်လို့သိရပါဗျ။တေဆုံးသောလူငယ်နှစ်ဦးမှာအသက်19နှစ်အရွယ်မောင်ထက်မြအောင်ရေချောင်းတက္ကသိုလ်ပထမနှစ်ကျောင်းသားလို့သိရပြီးနောက်တစ်ယောက်မှာအသက်20အရွယ်မောင်ဖြိုးဝေရန်ကျော်တို့ဖြစ်တယ်လို့လည်းသိရပါဗျ။၎င်းတို့၏နာရေးကိုမတ်လ15ရက်နေ့တွင်ပြုလုပ်သွားမှာဖြစ်ကြောင်းပြည်မျိုးသတင်းများအရသိရှိရပါဗျ။ကချင်ပြည်နယ်စွန်ပရာဖွဲမြို့၌မြန်မာပြည်ငင်းချမ်းတာယာရေးအတွက်ခရီးရန်ဂိုင်းပေါင်းစုံစုပေါင်းစုတောင်းခြင်းကချင်ပြည်နယ်စွန်ပရာဗန်မြို့၌မက်လာ14ရက်နေ့ကမိမြန်မာနိုင်ငံတော်ငြိမ်းချမ်းတရားရေးအတွက်ကြီးရွေးခရီးရန်ဂိုင်းပေါင်းစုံစုပေါင်းစုတောင်းခြင်းကိုပြုလုပ်ခဲ့ကြတယ်လို့သိရပါဗျ။စွန်ပရာဗန်မြို့သည်အင်းချေ200ခန့်ရှိပြီးကချင်ချင်းဖော်လူမျိုးများနေထိုင်ရာတောင်ပေါ်မြို့ဖြစ်သလိုကချင်နှစ်ချင်းအသင်းတော်နှင့်ကက်သလစ်အသင်းတော်တို့ကိုအများဆုံးတပ်ဝင်ယုံကြည်ကိုးကွယ်တဲ့မြို့တစ်မြို့လည်းဖြစ်တယ်လို့သိရပါဗျ။ရှင်ကက်သလစ်ခရစ်ယာန်ဘာသာဝင်များအနေဖြင့်တရားသောဘက်၌ယက်တီယန်တာဝန်ရှိခြင်းမြန်မာနိုင်ငံတွင်ယခုလက်တလောဖြစ်ပွားနေသောအခြေအနေများမှာအမြန်ဆုံးငြိမ်းချမ်းရန်အတွက်ကက်သလစ်ခရစ်ယာန်ဘာသာဝင်များအတူတူကစုပေါင်းစုတောင်းခြင်းကိုမတ်လ14ရက်နေ့နနက်9နာရီမှ12နာရီထိမန္တလေးမြို့ရွှေနှလုံးတော်ဘုရားကျောင်း၌ပြုလုပ်ခဲ့ပါတယ်။စုပေါင်းစုတောင်းခြင်းအစီအစဉ်တွင် Father Richard Lamin ဦးမှဩဝါဒမောကြားရ၌အပြည့်နှစ်မျိုးရှိကြောင်း Individual Sins နှင့် Social Sin ဟူ၍နှစ်မျိုးရှိကြောင်း Individual Sin ဆိုသည်မှာကိုယ်တိုင်တဦးချင်းပြုသည့်အပြည့်မိမိကိုယ်တိုင်ဆဲဆိုရိုက်နှက်ခြင်းမျိုးဖြစ်ကြောင်း Social Sin ဆိုသည်မှာမတရားသောအဖွဲတစ်ဖက်မှလုပ်နေသည့်အပြစ်ထဲမှမိမိကတည်တည်ရဲနဲ့ပါဝင်နေခြင်းဖြစ်ကြောင်း၎င်းအပြည့်နှစ်မျိုးတွင် Social Sin သည်ပို၍ကြီးလေသောအပြစ်ဖြစ်ကြောင်းများကိုဥပမာများနှင့်တကွရှင်းပြခဲ့ပြီးကက်သလစ်ခရစ်ယာန်ဘာသာဝင်များအနေဖြင့်တရားသောဘက်၌ယက်တီယန်တာဝန်ရှိသည့်အကြောင်းများကိုဝယ်ကြားခဲ့ပါသည်။မြန်မာနိုင်ငံတွင်လက်ရှိဖြစ်ပေါ်နေသောအခြေအနေများကြောင့်မန္တလေးကက်သလစ်ဂိုင်းချုပ်သာသနာမှာကက်သလစ်ခရစ်ယာန်ဘာသာဝင်များအနေဖြင့်ငြိမ်းချမ်းစွာစုပေါင်းစုတောင်းလမ်းလျှောက်ခြင်းအစီအစဉ်များကို၄ချိန်တိုင်းပြုလုပ်ခဲ့ပြီးယခုအခါအခြေအနေအရရဲ့ကြောင့်ဘုရားကျောင်းတွင်၌စုပေါင်းစုတောင်းခြင်းကိုလှုပ်ဆောင်ခဲ့ကြခြင်းဖြစ်ပြီးမြန်မာနိုင်ငံတွင်စစ်မှန်သောဒီမိုကရေစီရရှိသည့်အချိန်ထိယခုလိုစုပေါင်းစုတောင်းခြင်းကိုမကြခဏဆက်လက်လှုပ်ဆောင်နေမှာဖြစ်တယ်လို့ဆူတောင်းပွဲတွင်ပါဝင်သူတို့ဟိပြောပြချက်အရသိရပါတယ်။စစ်ဘေးရှောင်ပြည်သူများအားကူညီရန်အတွက်အလမဲ့တရဖူအားရောင်းချလှူဒန်းခဲ့ခြင်းတည်တင် Miss World Myanmar 2070 First Runner Up ဆုရှင်အလမဲ့ဂျာဆိုင်အိမ်မှာစစ်ဘေးရှောင်ပြည်သူများအားလှူဒန်းရန်ရည်ရွယ်ချက်ဖြင့်သူမရရှိထားသောတရဖူအား
मसला सतौ ने न्यागा ले लैन टे यौ छाया ले लैन चतैं टिया गा सैफि ले लैन औं खै रे लो तिसि या बारे अला मे जा साइ ऐ मा तुमा ई अला तरपु याव याव ngwe ब्या आ लट तलो रे अति दुखा याव नि दो कछिन पि ने ने यखाइ पि ने मा सि रे सपे सौं पि दु म्या गो लुरन तौ मा फिते लो तरपु गो ले लैन टे या रे उ सौं बे गे दि नायगन जो ते दे शे मरन साइ नो ई लुमु कु ये सा म्यना रे येता था रा गो ट्वे सि या बारे अला मे जा साइ ऐ दि मिचीना कैथलिक तादना मा कैथलिक क्रिया लुंगे टे उ ले फिते बारे မြန်မာနိုင်ငံငင်းချမ်းတာယာရေးအတွက်လာရှိုကက်တလစ်တာသနာပိုင်းဆရာတော်ဖျားနှင့်အတူရဟန်းကိုယင်တိလရှင်များနှင့်ဘာသာသူများစုပေါင်းစုတောင်းကြခြင်းတွင်မြန်မာနိုင်ငံတော်ကြီးအမြန်ဆုံးငင်းချမ်းတာယာရေးအတွက်လာရှိုကက်တလစ်တာသနာပိုင်းဆရာတော်ကြီးနှင့်အတူဖုန်တော်ကြီးများကိုယင်များတိလရှင်များနှင့်ဘာသာဝင်များစုပေါင်း၍စုတောင်းခြင်းကိုပြုလုပ်ခဲ့တယ်လို့သိရှိရပါတယ်။စေပရီစိတ်ချင်းကိုဖေဖော်ဝါရီလ12ရက်နေ
Bare, Subang Sudang Chin, Diga Yue Chadi, Mimananga, Nyenchan Taya, Drepi de Lule, Father Branjaga, Piobia Kevare, Denai Guramia Gogwe Jingo, a Bessin, Jada Brenini, Sabri Sachingo, a Bessin, Sane Nidore, Losan Nile Shibi, a Soba, Subang Sabri Sachin, Guramia Gogwe Jingo, Mimananga, Nyenchan Diti, Sala Losan Nima Pitello, Tishia Bare, Zamangaro, Bingi, Dirijova. Down, down, down.
मिंगलावाशिं रेडियो वेरिटस ईशा आशा तमातिया दलमेठना निमावादा सीज़न ये निश्चित तुलने में मिनट दोसे दंफाई कनाली को नासिं आपीरे जो जीसू तमारे शिं आरवीई निमावादा सीज़न यहाँ को आरवीई निमाव वेबसाइट पे दे myanmar.rvasia.org मापचे आरवीई निमा फेसबुक सामने नामापचे आरवीई निमा यूट्यूब चैने ट्विटर ने इंस्टाग्राम या मापचे जिनसे भी निरे सीज़न यहाँ को ले वियाँ जिसु आपी नहीं चावा जाओ त्रिंगां पा अपारे आरवीई निमा सीज़न को आपी रे डे जिसु जमारे शिं ईरे रेडियो वेरिटस एशिया आशा तमाड़िया तन्वें ठनामा निमाबाई सीज़न यहाँ को तन्वें लो पीवानी ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလေအန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေစုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ